ဒီနေ့မှာတော့တဘာဝတစ်တော်ကြီးဖြက်စီးခံရမယ့်အရေးကိုအသက်ဘေးကကာကွယ်သွားမယ်တမန်ဝင်ပလီနဲ့တမန်ဝင်ပလီအကိုက်ခံရမှုကြောင့်နောက်ဆက်တွဲဖြစ်လာတဲ့ထူးဆန်းဖွယ်ရာတွေကိုရင်းတစ်ထိတ်ထိတ်နဲ့ကြည့်ရှုရမယ်ဗီဒီယိုအမီယာစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သက်အားလုံးမင်္ဂလာပါ။ဇလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇလန်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ဒေါ့အုပ်ကြီးရဲ့တနေရာမှာတော့မုတ်ဆိုးတူကသမီးဖြစ်သူကိုပုံမြင်တွေပြောပြနေချိန်ဝင်းပလီအတန်ကြားတာကြောင့်တဲအပြင်ဘက်ကိုထွက်သွားခဲ့ပြီးသမီးဖြစ်သူအန်နီကာတရားဖခင်ရဲ့အော်တန်ကိုကြားပြီးစိတ်ပူနေခဲ့ပေမယ့်တမန်ဝင်းပလီရဲ့လက်ချက်မိသွားခဲ့ကဇလန်းလေးကစိတ်လှုပ်ရှားစရာနဲ့စတင်လို့လာခဲ့ပါတယ်။ခွေးတွေကိုမချက်တတ်တဲ့ဘတ်စကီတယောက်အလုတ်ကိစ္စနဲ့ဘော့စ်ကိုတွားရောက်တွေ့ဆုံခဲ့ရ။ဘော့စ်ရဲ့ခွေးနဲ့စတင်တွေ့ဆုံရပါတော့တယ်။ကုမ္ပဏီတော်တော်များများမျက်စိကျနေတဲ့ project တစ်ခုကိုဘတ်စကီတို့ဆရာတပည့်ကလက်ခံရရှိခဲ့ပြီးဘတ်စကီကိုအလုတ်ပေးရခြင်းခံခဲ့ရပါတယ်။ project ကိုလူလူလာလာအားတက်တရောလှုပ်ချင်နေတဲ့ဘတ်စကီတယောက်ပျော်ရွှင်လို့နေခဲ့ပြီးအကိုဝင်းခွဲ GD နဲ့အတူ project လုပ်မဲ့နေရာကိုထွက်ခွာလာခဲ့ပါတယ်။ဘတ်စကီကိုဂျိုးမင်းဆိုတဲ့တငယ်ချင်းကလာရောက်ဂျူဆိုက project လုပ်မဲ့နေရာကိုသွားဖို့အတွက်ကားနဲ့ခေါ်ဆောင်သွားခဲ့ပြီးလန်ခီတျောက်မှလည်းသူတို့သုံးယောက်စလုံးကပျော်ရွှင်လို့နေခဲ့ကြပါတယ်။ project လုပ်ရမယ့်နေရာကိုရောက်တော့သူတို့တဲမဲ့နေရာမှာလင်းတို့တွေကအများပြားရှိလို့နေခဲ့ပါတယ်။သူတို့သုံးယောက်ကိုတောဆက်ထဲကတမန်ဝင်ပလီတကောင်ကစောင့်ကြည့်နေခဲ့တာကိုသူတို့ကတော့မသိခဲ့ပါဘူး။နောက်တစ်နေ့မနက်ခင်းမှာပန်နာဆိုတဲ့နေကန်နဲ့ဘတ်စကီကိုဂျိုးမင်ကမိတ်ဆက်ပေးခဲ့ပြီးဘတ်စကီက project နဲ့ပတ်သက်ပြီးလိုအပ်တဲ့အကူအညီကိုပေးရန်တောင်းဆိုခဲ့တာကြောင့်ပန်နာကကူညီပေးဖို့သဘောတူခဲ့ပါတယ်။လုပ်ငန်းစလုပ်ဖို့အတွက် project ကိစ္စကိုဘတ်စကီကတာဝန်ရှိလူတွေကိုရှင်းပြနေခဲ့ပါတယ်။တော်ဦးကနေပြီးလမ်းဖောက်ကလုပ်ရမယ့် project ဖြစ်တာကြောင့်တာဝန်ရှိသူတွေကမစ္စတာနေကြီးကတော်ရဲကမဖြတ်ပဲတောဆက်ကပဲလုပ်ဖို့ပြောဆိုခဲ့ပေမယ့်အကုန်ကြဲနေအောင်ပြုလုပ်ပြီးပိုတဲ့ ruby ငွေတွေကိုခွဲဝေယူလို့ရကြောင်းဘတ်စကီကမဲဆွယ်ခဲ့တာကြောင့်တာဝန်ရှိသူတွေကတော်ရဲကိုဖြတ်ပြီးလမ်းဖောက်ဖို့သဘောတူခဲ့ပါတယ်။တော်ရဲမှနေတဲ့အဖာတနီမျိုးနွယ်စုကမျိုးဆက်20လောက်ကလေးကတော်ရဲမှနေခဲ့တာသူတို့အိမ်ရလို့ဖြစ်နေကြပြီးအဲ့ဒီတောကိုပဲသူတို့ကကူးကွယ်ကြတာသူတို့ကလက်ခံမှာမဟုတ်ဘူးလို့ပန်နာကဘတ်စကီကိုပြောလိုက်ပါတယ်။သူတို့ကသဘောတူပေးရမှာမဟုတ်ဘူးလား။ဘယ်ချိန်ထိတောထဲမှာဂူအောင်နေကြမှာလဲလို့ဂျိုးမင်ကထပြောလိုက်ပါတယ်။တဘာဝကိုတန်မိုးမထားတဲ့ဘတ်စကီကတဘာဝဆိုတာကျွန်တော်တို့အိမ်နာကအပင်ပဲမဟုတ်လား။ကျွန်တော်ကိုယုံပေးပါ။ဒီမြို့မှာလမ်းပေါက်သွားခဲ့ရင်ဆရာတို့ဇီးတို့ကနေနံပါတ်1ဖြစ်လာမှာလို့ဘတ်စကီကစီယုံလိုက်တော့အားလုံးကလက်ခံခဲ့ကြပါတယ်။ဘတ်စကီဦးဆောင်တဲ့ project ကိုစတင်ခဲ့ပါပြီ။ဘတ်စကီတို့အဖွဲ့အိမ်ပြန်လမ်းမှာပန်နာကအခုအချိန်ထိဘာလို့တော့တဲ့မှာလမ်းမပေါက်လဲတိလာလို့ဘတ်စကီတို့ကိုပြောလိုက်တော့ဘတ်စကီတို့၃ယောက်စိတ်ဝင်စားသွားခဲ့ပါတယ်အကြောင်းရင်းကတော့ယာပန်လို့ပြောလိုက်ပါတယ်ယာပန်ဆိုတာဗိုင်းရပ်စ်မျိုးပဲလို့ပန်နာကပြောလိုက်တော့ GD ကကြောက်လန့်သွားခဲ့ပေမဲ့ဘတ်စကီကတော့ယုံကြည်မရှိတာကြောင့်ဘယ်ဗိုင်းရပ်စ်ကိုမဆိုပိုးသက်တာကတော့ပတ်စံပဲလို့ဘတ်စကီကပန်နာကိုပြောလိုက်ပြီးဒေတာကန်တွေနဲ့အစည်းအဝေးလုပ်ပေးဖို့ကိုပဲအာရုံစိုက်ဖို့ထပ်ပြောလိုက်ပါတယ်သူတို့ပြောနေစဉ်အတွင်းမှာပဲကားရှိကိုစပုံးမွေကြီးတစ်ကောင်ကလမ်းဖြတ်ကူးလို့နေခဲ့တာကိုသဘောမတွေ့တဲ့ဘတ်စကီကဖြတ်ချိတ်လိုက်လို့ဂျိုးမင်းကိုပြောလိုက်တော့မလုပ်ပါနဲ့ဆရာသူတို့ကိုအန်ဒီယံမပေးရင်သူတို့ကလည်းပြန်ပြီးအန်ဒီယံမပေးပါဘူးလို့ပန်နာကပြောပြီးတားလိုက်ပါတယ်လှုပ်ပေးလိုက်ရင်သူများကိုကြိုက်မှာပေါ့လို့ဘတ်စကီကပြောလိုက်တော့ဆရာသူကသူ့အိမ်မှာသူနေတာပါဆရာတို့ကအပြင်လူလေလို့အတိတ်ပဲပပနဲ့ပန်နာကစကားကိုလှောက်အောင်ပြောလိုက်ပြီးအဆိုပါနေရာမှာနေမယ်ပန်နာကစင်းနေခဲ့ပါတယ်အိမ်မြောက်ခင်တောအုပ်တနေရာမှာဘတ်စကီတို့ကားကပြက်လို့သွားခဲ့ပါလေအချောက်လက်မရှိတဲ့ဘတ်စကီက JD ကိုအမျိုးမျိုးစားနောက်ကြီးစေလို့နေခဲ့ပြီးဘတ်စကီတယောက်တည်းအပေါ့သွားလို့နေခဲ့ပါလေဘတ်စကီအပေါ့သွားနေချင်းတမန်ဝင်ဘလူရဲ့တိုက်ခိုက်ခြင်းကိုခံရပြီးဘတ်စကီရဲ့ဖင်ကိုကိုက်လိုက်ပါတော့တယ်ဂျိုမင်းတို့အချိန်မီရောက်လာလို့သာဘတ်စကီတယောက်အသက်ချမ်းသာရာရခဲ့ပြီးဖင်ကိုအကိုက်ခံလိုက်ရတဲ့ဒန်းယာကိုကုသဖို့ဂျိုမင်းကတရိတ်ဆန်ဆရာဝန်မလေးအန်နီကာစီကိုခေါ်သွားခဲ့ပါလေတရိတ်ဆန်တွေကိုသာစေကုသပေးတတ်တဲ့ဆရာဝန်မလေးအန်နီကာတယောက်ဘတ်စကီရဲ့အဖြစ်ကိုကြည့်ပြီးစိတ်တလုံးထိုးပေးလိုက်ပါတယ်မနက်မိုးလင်းချိန်မှာတော့ဘတ်စကီတယောက်ပုံမှန်မဟုတ်တော့ပါဘူးခန္ဓာကိုယ်ကစတင်ပြောင်းလဲပြီးခွန်အားတွေတန်ပါလာကအမြင်အာရုံအနံ့ခံအာရုံအကြားအာရုံတို့ဟာပိုဆွမ်းလို့လာခဲ့ပါတော့တယ်ဘတ်စကီရဲ့ပြောင်းလဲလာတဲ့ပေါ် GD တယောက်တန်တရားအနေငယ်စတင်ဝင်လာခဲ့ပါတယ်ပန်ဒါစီစဉ်ပေးတဲ့ဒေသခံလူကြီးတွေနဲ့တွေ့ဆုံပွဲမှာလူကြီးတွေရဲ့ကန့်ကွက်ညှင်းပယ်ခြင်းကိုခံလိုက်ရတာကြောင့်ဇွဲမလျှော့တတ်တဲ့ဘတ်စကီကလူငယ်တွေနဲ့တွေ့ဆုံဖို့ပန်ဒါကိုစီစဉ်ခိုင်းလိုက်ပါတယ်ဘတ်စကီတယောက်ဒေသခံလူငယ်တွေကိုစတင်စီယုံခဲ့ပြီးအောင်မြင်ခဲ့ပေမဲ့အဝေးနေရာတွေကအတန်တွေကိုကြားနေကြတော့ဘတ်စကီတယောက်ရုတ်တရက်ဘိုင်းအောင်လာပြီးမခံစားနိုင်ဖြစ်လို့နေခဲ့ပါတယ်။ဘိုင်းအောင်နေတဲ့ဘတ်စကီတယောက်တာဝန်ရှိသူပရာဂတ်ကိုစာချုပ်တွေပေးခဲ့ပြီးအားလုံးရဲ့သဘောတူညီကြောင်းလက်မှတ်ကိုယူခိုင်းပြီးထွက်သွားခဲ့ပါတယ်။ဘတ်စကီကိုကြည့်ပြီးပန်နာကတိုင်းရင်းစေးစရာအိုဂျာစီကိုခေါ်သွားခဲ့ပါတယ်။စေးစရာအိုဂျာကဘတ်စကီကိုစမ်းသပ်ပြီးဦးခေါင်းကိုရေခွက်ထဲနှိမ့်လိုက်ချိန်မှာတော့
ရေထဲမှာတပန်းဝင်ပလေကိုမြင်အောင်ခဲ့တာကြောင့်လန်သွားခဲ့တဲ့ဘက်စကီကိုကြည့်ပြီးဈေးဆရာအိုချာကတခုခုကိုသိရှိသွားခဲ့ပါတယ်။ဈေးဆရာကိုအယုံကြည်မရှိတဲ့ဘက်စကီတို့၃ယောက်ကဆက်မပြတော့ပဲထွက်လာခဲ့ပါတော့တယ်။ဆရာဝင်မာလေးအန်နီကာစီကိုဒန်ယာသွားပြခဲ့ကြတော့ဒန်ယာကလုံးဝအရှင်းကိုပျောက်သွားတာကြောင့်ဘက်စကီကိုကြည့်ပြီးအံ့ဩနေခဲ့ကြပါတယ်။အနံ့ခံအာယုံအချားအာယုံတွေပိုကောင်းလာတဲ့အကြောင်းဘက်စကီကအန်နီကာကိုရှင်းပြလိုက်တော့အန်နီကာကစမ်းတက်လိုက်ပြီးရှင်းနှလုံးခုန်တော့ကအယမ်းပြန်နေတယ်။ပုံမှန်မဟုတ်ကြောင်းခွေးယူးပြန်တာများဖြစ်မလားလို့တွေးမိကြောင်းဒီကိစ္စကိုဘသူ့ကိုမှမပြောဖို့ဘက်စကီကိုမှာကြားလိုက်ပါတယ်။အန်နီကာနဲ့တွေ့နေခဲ့ရတဲ့ဘက်စကီတယောက်အန်နီကာနဲ့တွေ့တာနေသားထိုင်သာရှိကြောင်းပြောလိုက်တော့အန်နီကာတယောက်ရှက်သွေးဖြာလို့သွားခဲ့ပါတယ်။တောတောင်ရှုခင်းတွေကိုအချိန်ရရင်လိုက်ပြပေးဖို့ဘက်စကီကအန်နီကာကိုပြောလိုက်ပါတယ်။အန်နီကာကတော့ဘာမှပြန်ပြောခဲ့ပဲဘက်စကီတောက်ဖို့အတွက်စင်းညွန့်ကိုရေးပေးလိုက်ပါတယ်။ညဘက်ပါတီပွဲတစ်ခုမှာတော့ပရာဂက်ကအားလုံးရဲ့သဘောတူညီကြောင်းလက်ပတ်ကိုယာထားပေးပြီဖြစ်ကြောင်းဘက်စကီကိုဝမ်းသာအားရပြောလိုက်တာကြောင့်ဘက်စကီလည်းပျော်ရွှင်သွားခဲ့ပြီးပါတီပွဲမှာအမူးတောက်ခဲ့ကြပါတော့တယ်။ဘရာဂက်တယောက်ပါတီပွဲကအပြန်တော်ရဲကစကန်အရောက်မှာတော့တမန်ဝင်ပလေးရဲ့တိုက်ခိုက်ခြင်းကိုခံလိုက်ရပြီးလက်မှတ်ထိုးထားခဲ့တယ်။စာချုပ်တွေကလည်းရေထဲကိုမျောပါသွားခဲ့ပါတော့တယ်။ရဲအရာရှိများကဘရာဂက်ရဲ့ကိစ္စကြောင့်ဘက်စကီတို့၃ယောက်ကိုခေါ်ယူစစ်ဆေးခဲ့ပြီးတော်ရဲမှာဘက်စကီရဲ့အင်ကြီးကိုတွေ့ရှိခဲ့ကြောင်းပြောနေချိန်မှာပန်ဒါကရောက်လာခဲ့ပြီးတရက်ခန့်မှသူတို့မဟုတ်ကြောင်းဗိုင်းရပ်စ်သာဖြစ်ကြောင်းမျက်ပြင်သက်သေအနေနဲ့လာရောက်ပြောဆိုခဲ့ပါတယ်။အရာရှိတန်ပိုကကောလာဟာလာရှောင်းပြောဖို့ပန်နာကိုဟန့်လိုက်ပြီမယ်။ဆရာအခုဆေးရုံရောက်နေတဲ့သူကမှတကယ်ပြဿနာတော့လို့ပန်နာကပြောလိုက်တော့အရာရှိတန်ဖိုးကလန့်သွားခဲ့ပြီ။မင်းပါမြင်ခဲ့တာလဲပြောလို့ပန်နာကိုပြောလိုက်ပါတယ်။ညကလာပြညာလေ။အဲ့ဒီအချိန်မှာလူတစ်ယောက်ကရောက်လာပြီးမကြခင်ပဲခြေလေးချောင်းနဲ့ပြေးပြီးပရာဂက်ကိုကိုက်တက်နေတာဖြစ်ကြောင်းပန်နာကအရာရှိတန်ဖိုးကိုရှင်းပြခဲ့ပြီ။ကျွန်တော်ကတော့သေးပါထွက်ကြသွားတာပဲလို့သူကပြောလိုက်ပါတယ်။ရဲစခန်းကလွတ်လာတဲ့ဘက်စကီတို့၃ယောက်ကပန်နာအကြောင်းပြောနေရင်ရုတ်တရက်ဘက်စကီကဘိုင်းအောင်လာကသွေးတွေကိုအန်ချလိုက်ပါတော့တယ်။ဘက်စကီရဲ့အဖြစ်အပျက်ကိုအန်နီကာကိုပြောလိုက်ပြီးအန်နီကာတရားဘက်စကီကိုစေးလုံးထတ်ထိုးပေးဖို့လို့တော့စေးထိုးမခံတဲ့ဘက်စကီကရုံရင်းဆန်ကက်ဖြစ်ကတန်မာတဲ့အစွမ်းနဲ့ဂရင်ကိုမလိုက်တာကြောင့်ဂျိုမင်တို့၃ယောက်လည်းအန်အားတင်သွားခဲ့ပြီးပြောစရာစကားမဲ့သွားခဲ့ပါတော့တယ်။အန်အားတင်နေတဲ့သူတို့၃ယောက်ကိုကြည့်ပြီးဘက်စကီလည်းဘာမှမပြောနိုင်ပဲထွက်ခွာသွားခဲ့ပါတယ်။ဂျိုမင်နဲ့ဂျီတီတို့တရားဘက်စကီရဲ့ပြောင်းလဲမှုကိုစတင်တန်တရားဝင်ခဲ့ကြပါပြီ။၁တောဟင်းတရိษံကြိုက်တာခံလိုက်ရတယ်။၂ဒန်ယာချက်ချင်းပြန်ကောင်းသွားတယ်။၃အနံ့ခံအာယုံအရန်ကောင်းလာတယ်။လေစီးစရာအိုးကြစမ်းသက်တုံးကလည်းသူကရေရန်ချောက်တယ်ငါပရာဂက်အကိုက်ခံလိုက်ရတယ်ချောက်တောထဲမှာသူ့အင်ကြီးကိုတွေ့တယ်ခုနှစ်ဘိုင်ရန်အောက်ပြီးသွေးတွေအန်ချတယ်ပြီးတော့မြင်းတစ်ကောင်လိုတန်မာလာတယ်လို့ဂျီဒီကပြောလိုက်ပြီးနားမလည်နိုင်ဖြစ်နေတဲ့ဂျိုမင်ကအဲ့ဒါဘာဖြစ်တာလဲလို့မေးလိုက်တော့ခွေးယူးပြန်မယ်လို့ဂျီဒီကပြောလိုက်ပါတယ်မင်းကမင်းကိုကိုတန်တရားဝင်နေတာလားလို့ဂျိုမင်ကပြောလိုက်တော့တေးချောင်းဝမ်းကိုစစ်ရမယ်လို့ဂျီဒီကပြောလိုက်ပြီးဘက်စကီအိန်နာတက်နေချိန်အိန်နာပိုက်ကိုဖြတ်ပြီးမစင်တွေကိုရအောင်ယူကဆေးရုံမှာသွားစစ်ခဲ့ပါတယ်ဘက်စကီတရားပရာဂက်ရှိတဲ့ဆေးရုံကိုလူနာသတင်းမင်းအနေနဲ့လာရောက်ခဲ့ပါတယ်အခန်းထဲအရောက်မှာတော့ဒန်ယာပြည့်နဲ့ပရာဂက်ကိုကြည့်ပြီးဘက်စကီတရားစိတ်မကောင်းဖြစ်နေခဲ့ပေမဲ့ဒန်ယာတွေအကုန်ပြောက်သွားပြီးပရာဂက်ကစကားတွေထားပြောနေတာကိုဘက်စကီတရားမြင်လိုက်ပြီးအံ့အားသင့်နေခဲ့ချိန်အခန်းထဲကိုဆရာဝန်နဲ့ရဲအရာရှိတူဝင်ရောက်လာချိန်မှာဘက်စကီရဲ့အမြင်တွေကပုံမှန်ဖြစ်သွားခဲ့ပြီးအခန်းထဲကထွက်သွားခဲ့ပါတယ်ဆရာဝန်ကပရာဂက်ရဲ့ခန္ဓာကိုယ်ပေါ်ကဒန်ယာတွေကမနက်ကနေအခုနဲ့ကမတူဘူးတဝက်လောက်တက်တာနေကြောင်းတခုခုလည်းထူးဆန်းနေကြောင်းရဲမှုကိုပြောပြလိုက်တော့ဘာလဲဒါဆိုရင်ဗိုင်းရပ်စ်ကိုပြောတာလားလို့ရဲမှုကမေးလိုက်ပါတယ်ဆရာဝန်နဲ့ရဲမှုတို့ပြောနေတဲ့စကားတွေကိုဘက်စကီကအကုန်ကြားလုံနေခဲ့ပါတယ်ရဲမှုတို့ကပရာဂက်ရဲ့အလောင်းကိုယူပြီးလူတွေမသိအောင်တချို့လိုက်ပါတော့တယ်ရဲမှုတို့ရဲ့လောက်ရက်ကိုဘက်စကီတယောက်စောင့်ကြည့်နေခဲ့ပါတယ်ဘက်စကီတယောက်တောထဲမှာတယောက်တည်းရှိနေချိန်ဂျိုမင်တို့ရောက်လာပြီးမင်းတယောက်တည်းဒီမှာဘာလုပ်နေတာလဲလို့ဂျိုမင်ကဘက်စကီကိုမေးလိုက်တော့ငါတို့ project ကိုမရတော့ဘူးငါတို့ကိုကုညီမဲ့သူကတစ်မာတွေလိုချင်နေတဲ့နေကြီးပဲလို့ဝမ်းသာအားရပြောလိုက်ပါတယ်နေကြီးကတစ်မာတွေလိုချင်တာမင်းဘလို့သိလဲလို့ဂျိုမင်ကမေးလိုက်တော့ငါကကြားလိုက်လို့ပဲလို့ဘက်စကီကပြောလိုက်ပါတယ်ဘက်စကီကိုကြည့်ပြီးအန်ဟောနေတဲ့ဂျီဒီကမင်းကအခုတလောကြားတာနဲ့အနံ့ရတာအရန်များနေတယ်နော်မင်းငါတို့ကိုဘာတွေဖုံးကွယ်ထားသေးလဲလို့ဂျိုမင်ကမေးလိုက်ပါတယ်ဘာမှမဖုံးထားပါဘူးလို့ဘက်စကီကပြောလိုက်ပေမဲ့ဂျီဒီကသူတန်တရားဝင်နေတာကိုပြောလိုက်ပြီမင်းဖေစီကိုဖုံးဆက်လိုက်မယ်လို့ပြောလိုက်တော့ဘက်စကီကမဆက်ဖို့တားရင်စိတ်ရိုင်းဝင်လာက JD ကိုလဲဘင်းညက်တတ်ဖို့ကြိုးစားခဲ့ပေမဲ့အသည့်စိတ်ဝင်လာတာကြောင့် JD ကိုလွှတ်ချပြီးထွက်သွားခဲ့ပါတယ် JD နဲ့ဂျိုမင်တို့လည်းဘာစကားမှမပြောနိုင်ပဲပစက်အဟောင်းသားလေးဖြစ်ပြီးကြံခဲ့ပါတော့တယ်ဂျိုမင်နဲ့ JD ကဘက်စကီရဲ့ဝမ်းစစ်ချက်ကိုအန်နီကာကိုပြလိုက်ပြီးဘက်စကီကထူးဆန်းတဲ့ယောဂါခံစားနေရတယ်လို့ JD ကအန်နီကာကိုပြောလိုက်ပါတယ်သူတို့၃ယောက်စကားပြောနေချိန်မှာပန်နာကရောက်လာခဲ့ပါတယ်တောကိုဖြတ်စီးဖို့ကြိုးစားတဲ့ဘသူ့ကိုမဆိုဗိုင်းရပ်စ်ကပြန်ဖြတ်စီးလိုက်မယ်ပြီးရင်အဲ့လူကဝင်းပလွေပုံကိုပြောင်းသွားမယ်ပုံစံပြောင်းနိုင်တဲ့ဝင်းပလွေပေါ့လို့ပန်နာကပြောလိုက်ပါတယ်အဲ့ဒါကယောဂါပို့လို့ပဲလူတယောက်ကသူ့ကိုယ်သူဝင်းပလွေလို့ထင်နေတဲ့စိတ်ယောဂါပဲလို့အန်နီကာကရှင်းပြပါတယ်အ
ไอ้လိုမဟုတ်ဘူးစိတ်ပဲပြောင်းတာမဟုတ်ပဲလူဟာပြောင်းသွားတာလို့ပန်နာကအန်နီကာကိုပြောလိုက်ပါတယ်အဲ့ဒါတွေပြောနေဖို့အချိန်မရှိဘူးအဖြေကိုသွားစစ်ပြီးပြန်လာခဲ့မယ်လို့အန်နီကာကပြောဆိုပြီးထွက်သွားခဲ့ပါတယ်လူကနေဝင်းပလေးပုံစံပြောင်းတာကဘဲချိန်တွေမှာပြောင်းနိုင်လေလို့ဂျီဒီကပန်နာကိုမေးလိုက်ပါတယ်သူတို့တွေကလားပညာကိုခုံပင်ကြတယ်လားကိုမော့ကြည့်ပြီးသူတို့အချင်းချင်းဆက်သွယ်ကြတယ်တိတ်မကြခင်အကြိုက်ခံရတဲ့လူကလည်းဝင်းပလေးပုံစံကိုပြောင်းသွားတာပဲလို့ပန်နာကပြောပြလိုက်ပါတယ်ဂျီဒီကဘတ်စကီစီကိုသွားဖို့အတွက်ဂျိုးမင်းကိုအချက်ပြလိုက်ပြီးဘတ်စကီစီကိုအမြန်ထွက်လာခဲ့ကြပါတယ်လားပညာအရောက်မှာတော့ဘတ်စကီတယောက်လားကိုကြည့်နေပြီးဘိုင်းအောင်လာကတဖြည်းဖြည်းနဲ့အရိုးစစ်တွေပုံစံပြောင်းလာကအမွေများထွက်လာပြီးတမန်ဝင်းပလေးတကောင်ပုံစံကိုတဖြည်းဖြည်းချင်းပြောင်းလဲလို့သွားခဲ့ပါတယ်ဂျီဒီနဲ့ဂျိုးမင်းတို့ဟာအိမ်ကိုအရောက်မှာတော့အိမ်ထဲကနေအောက်ခံဘောင်းမီနဲ့တမန်ဝင်းပလေးတကောင်ထွက်ပြေးသွားတာကိုမြင်လိုက်ရတာကြောင့်အနောက်ကနေကားနဲ့လိုက်သွားခဲ့ကြပါတယ်တမန်ဝင်းပလေးကိုမျက်ခြေပြတ်သွားခဲ့ကြတော့ဂျီဒီနဲ့ဂျိုးမင်းတို့ဟာဝင်းပလေးတွေဥတဲ့ပုံစံအတိုင်းဥနေခဲ့ပေမယ့်မအောင်မြင်ခဲ့ပဲရေဒီယိုကလာနေတယ်ဝင်းပလေးဥလိုက်တဲ့အတန်းကြောင့်တမန်ဝင်းပလေးကသူတို့ကားစီကိုရောက်လာခဲ့ပြီးတောင်းညံ့ပါတော့တယ်မနက်ကိုရောက်တော့တောတဲ့တနေရာမှာအောက်ခံပေါင်းမီပဲရှိတဲ့ဘတ်စကီတယောက်မေမျောနေရကနေပြန်သတိရလာပြီးအိမ်ကိုပြန်ဖို့လို့အန်နီကာနဲ့တွေ့ပြီးအိမ်ကိုတန်းတန်းမတ်မတ်ပြန်နိုင်ခဲ့ပါတယ်ဘတ်စကီတယောက်အိမ်ကိုပြန်ရောက်တော့ဟုတ်တယ်အဲ့ဒီအောက်ခံပေါင်းမီပဲညာကတွေ့တယ်ဝင်းပလေးမှလည်းအဲ့ဒီပေါင်းမီဝတ်ထားတာလို့ဂျီဒီကစိတ်မကောင်းဖြစ်ပြီးဝမ်းထဲကပြောဆိုနေပါတယ်ငါကိုလည်းလက်သေးနဲ့ကုတ်သေးတယ်ဗါလဲအခုမင်းကဝင်းပလေးကြီးလာလို့ဂျီဒီကအားမလို့အားမရပြောနေခဲ့ပါတယ်အခုအဲ့ဓာတွေကအရင်မကြည့်ဘူးညာကဘသူ့ကိုကြိုက်ခဲ့လဲဆိုတာပဲလို့အန်နီကာကပြောလိုက်တော့ပြောလေပြောလိုက်လေလို့ဂျီဒီကစိတ်ဆိုးဆိုးနဲ့ဘတ်စကီကိုပြောလိုက်ပါတယ်ညာတိုင်းငါဘာလုပ်နေလဲဆိုတာမသိဘူးပရာကက်ကိုလည်းကြိုက်ခဲ့လားမကြိုက်ခဲ့ဘူးလားဆိုတာမသိဘူးနှာခေါင်းနဲ့ရင်ခေါင်းဝင်းရင်အောင်နေရထိုင်ရခက်တယ်ဝင်းပလေးကြီးတကောင်လုံးငါခန္ဓာကိုယ်ရဲ့ရောက်နေတာလေငါကိုအချမ်းဖတ်တွေပြန်ပြီးဆွဲသွားတယ်လို့ပဲငါဖင်ကြီးကလည်းအမီးပေါက်လာတာလက်သေးချုံတွေလည်းထွက်လာပြီးဒရက်ကူလာတွေလိုပဲအဆွဲတွေထွက်လာတယ်နောက်နေငါနိုးလာတယ်ဒါပဲကျန်တာငါဘာမှမသိဘူးလို့စိတ်ဆိုးတော့တာနဲ့ဘတ်စကီကပြောလိုက်ပါတယ်ကောင်းတာဆိုလို့တကူပဲငါခန္ဓာကိုယ်ကမာဆယ်တွေထွက်လာတာပဲလို့ပြောနေခဲ့ပါတယ်သတိစင်စကားလည်းနားလည်တယ်မယုံရင်ကြည့်လို့ပြောပြီးအိနာကခွေးလေးထမင်းမစားနိုင်တဲ့အကြောင်းသူ့သခင်ကိုစကားပြန်လှုပ်ပေးလိုက်ပါတယ်ဒါကိုကြည့်ပြီးဂျီဒီလည်းအံ့ဩလို့နေခဲ့ပါတယ်သူတို့အားလုံးစကားများနေချိန်ဘတ်စကီစီကိုဖုံးဆက်လာလို့လိုက်သွားခဲ့ကြပါတယ်ဘတ်စကီတို့ရောက်သွားတဲ့နေရာကနေကြီးရဲ့ရုံငန်းဖြစ်နေပြီးနေကြီးတရားမရှုမလဒဏ်ရာတွေနဲ့ဆုံးပါနေခဲ့တာကိုတွေ့လိုက်ရတော့သူတို့အားလုံးလည်းပြောစရာစကားမဲ့သွားခဲ့ကြပါတယ်ရဲမှုက CCTV ကိုပြန်ကြည့်လိုက်တော့နေကြီးကိုအောက်ခံပေါင်းပြီးဝတ်ထားတဲ့ဝင်းပလေးတစ်ကောင်ရဲ့ကိုက်သက်ချင်းကိုခံလိုက်ရတာကိုတွေ့လိုက်ရပါတယ်အဲ့ဒါကိုမြင်လိုက်တော့ဘတ်စကီလည်းထုံးစံအတိုင်းအန်ချမလို့ဖြစ်တာကြောင့်ရုံငန်းပြင်ကိုထွက်သွားခဲ့ပါတယ်မင်းအန်နီကာစီကိုသွားပြီးစေးတလုံးထိုးလိုက်ငါမင်းရဲ့အောက်ခံပေါင်းမိကိုသွားပြီးရှင်းထားလိုက်အောင်မယ်လို့ဂျီဒီကပြောလိုက်ပါတယ်အမူအရာပြတ်နေတယ်သူတို့၃ယောက်ကိုရဲမှုကတန်တရားဝင်နေခဲ့ပါတော့တယ် CCTV မှာတွေ့ခဲ့ရတဲ့ပုံစံတိုင်းစိတ်လှုပ်ရှားပြီးအန်နီကာကိုဘတ်စကီတယောက်ပြောနေခဲ့ပါတယ်အန်နီကာကလည်းဘတ်စကီကိုစိတ်လျှော့ဖို့ပြောလိုက်ပေးမယ်ဘလို့လုပ်ပြီးစိတ်လျှော့နိုင်မလဲလို့အန်နီကာကိုအော်ပြောလိုက်ပြီးဒါကိုကုသနိုင်တဲ့ဆေးရှိတယ်မဟုတ်လားလို့ဘတ်စကီကပြောနေပေမယ့်ငါကတော့ရှိမယ်မထင်ဘူးလို့အန်နီကာကပြောလိုက်ပါတယ်တခုခုတော့အကောင်းဘက်ကစဉ်းစားပြေးပါအောင်လို့ဘတ်စကီကပြောလိုက်တော့ငါကတတိဆန်ကူးတဲ့ဆရာဝန်လေတော်ရိုင်းတတိဆန်တွေစီကကူးတဲ့ယောဂအကြောင်းကိုတော့ငါမသိဘူးလို့အန်နီကာကပြောလိုက်တော့ဘတ်စကီတယောက်စိတ်တက်ကြသွားခဲ့ပါတယ်ဒီချိန်စာစိုးကတောထဲကလာတာပဲလို့ဘတ်စကီကပြောလိုက်တော့တောထဲမှာဘာချိန်စာမှမရှိဘူးရှင်တို့လိုအဖြတ်ကောင်တွေပဲတောထဲကိုချိန်စာတိုက်ပြီးဒုက္ခလာပေးကြတာပဲတဘာဝတရားဆိုတာညီမျှနေတာအဲ့ဒါကိုသွားရှုပ်ရင်တော့ပြဿနာကရှင်ကြောင့်ပဲရှင်ဖြတ်စည်းခြင်းနေတယ်တောဆိုတာအိန္ဒိယရဲ့အစုပ်ပဲရှင်တို့မျိုးကရှူနေတယ်အောက်ဆီဂျင်ဆိုတာအဲ့တောထဲကလာတာပဲအဲ့တောတွေကိုဖြတ်စည်းရင်တော့ရှင်လဲတနေ့အသက်ရှူရပြီးတိမ်ပါပဲလို့စိတ်ဆိုးဒေါသထွက်ပြီးအန်နီကာတယောက်ဘတ်စကီကိုပြောနေတော့ငါကိုဘာလို့အပြစ်လာတင်နေတာလဲဒီကိုလာတာငါလုံငါလာလောက်တာပဲအဲ့ဒီတဘာဝတရားကြီးဆိုတာက Twitter တို့ Instagram တို့မှာပဲပြောလို့ကောင်းတာတကယ်အပြင်မှာတော့အစိမ်းရောင်ဆိုပြီးတခုပဲရှိတယ်အဲ့အစိမ်းကလည်းပတ်စံပဲလေငါကအိမ်ကြီးကြီးကားကောင်းစားနဲ့ပဝင်းကျင်ကောင်းမှာပဲနေဖို့ပဲလို့ဘတ်စကီကစိတ်ထဲရှိတဲ့အတိုင်းပြောလိုက်တော့အန်နီကာတယောက်ပါစပ်အဟောင်းသားနဲ့ကြံခဲ့ပါတော့တယ်မင်းရဲ့ project ကိုရက်ပြီးငါတို့ပြန်ကြမယ်လို့ JD ကဘတ်စကီကိုပြောလိုက်ပြီမယ်ဒီ project ကိုရဖို့အတွက်အိမ်တွေကားတွေကိုရင်းနိုင်ရတာအဲ့ဒါကြောင့်အခုရက်လိုက်လို့မဖြစ်ဘူးလို့ဘတ်စကီကပြန်ပြောလိုက်ပါတယ်အသက်လောက်ဘာမှအရေးမကြီးဘူးလေဒီမှာအန်နီရများတယ်ပြန်ကြမယ်လို့ဂျီဒီကပြောနေပေမယ့်ဘတ်စကီကတော့လုံးဝလက်မခံခဲ့ပါဘူးအဲ့ဒီအန်နီကငါပဲလေတကယ်တမ်းပြောရမယ်ဆိုရင်ငါကလူတတ်မှုနှစ်ခုတောင်ကျူးလွန်ထားတာပဲလို့ဘတ်စကီကစိတ်ကောင်းစွာနဲ့ပြောလိုက်တော့မဟုတ်ဘူးလေမင်းကလူသားပဲလူတတ်တာကဝင်ပလေးပဲမင်းမဟုတ်ဘူးအဲ့ဒါကြောင့်မင်းမှအပြစ်မရှိဘူးလို့ဂျီဒီကနှစ်သိမ့်ခဲ့ပေမယ့်အဲ့ဒီဝင်ပလေးကငါကိုယ်ထဲမှာရှိတာလေ तू ပဲငါကိုထိန်းချုပ်နေတာအခုငါတို့ပြောတာတွေတောင် तू ကနားထောင်နေပါနေပါငါကူညီလိုက်တဲ့သူတွေကိုညာပါ तू ကသွားတတ်တာလေအဲ့ဒါကြောင့်ဒါကိုထွက်သွားအောင်လုပ်ရမယ်လို့ဘတ်စကီကပြောလိုက်ပါတယ်
တကယ်လို့လူတွေတီသွားရင်မင်းကိုတတ်ကြလိမ့်မယ်လို့ဂျီဒီကပြောနေချိန်မှာအပြင်ကတယောက်ယောက်ချောင်းနှားထောင်နေခဲ့တာကိုဘက်စကီတယောက်သိရှိသွားခဲ့လို့အပြင်ကိုထွက်ကြည့်ခဲ့ပေမဲ့ထွက်ပြေးသွားတာကြောင့်ဘက်စကီကဝင်းပလွေလို့ခုံပေါက်ပြီးအနောက်ကပြေးလိုက်သွားကအမိဖမ်းလိုက်ချိန်မှာတော့ပန်ဒါဖြစ်နေခဲ့ပါတယ်ပန်ဒါကဘက်စကီရဲ့အကြောင်းကိုလူတွေသိအောင်လိုက်ပြောပြီးတတ်သိနေတဲ့ဘက်စကီရဲ့အောက်ခံပေါင်းမိကိုရတာကြောင့်ချင်းချောက်လိုက်ချိန်မှာတော့ဝင်းပလွေစိတ်ပြောင်းနေတဲ့ဘက်စကီကပန်ဒါကိုတတ်ဖို့ကြိုးစားလိုက်တဲ့အခါပန်ဒါကတောင်းပန်လိုက်တာကြောင့်မတက်တော့ပဲလှုပ်ပေးလိုက်ပါတယ်။သူခမားကိုမကြိုက်တော့ပါဘူးလို့ JD ကပြောနေပေမယ့်ကြောက်လန့်နေတဲ့ပန်ဒါကတော့သူကဗိုင်းရပ်စ်ပဲလို့ပြောလိုက်ပါတယ်။ကျွန်တော်ကဗိုင်းရပ်စ်မဟုတ်ပါဘူးကျွန်တော်ကတတိဆန်ကြိုက်ခံရလို့အခုလို့ဖြစ်သွားတာပဲလို့ဘက်စကီကပန်ဒါကိုပြောလိုက်တော့ကျွန်တော်ခမားကိုပြောတာပဲ။တောဟုဒုက္ခပေးတဲ့သူတိုင်းဗိုင်းရပ်စ်ကပြန်ဒုက္ခပေးလိမ့်မယ်လို့ကျွန်တော်ပြောခဲ့တာပဲ။အခုတော့အကုန်လုံးကိုပြောပြမှရတော့မယ်။ငါသွားတော့မယ်လို့ကြောက်ပြီးပြောကထွက်သွားဖို့လို့ကျွန်တော်ကဗိုင်းရပ်စ်မဟုတ်ဘူးခမားလူတွေကိုရှောက်ပြောရင်နော်ခမားကိုကျွန်တော်ကြိုက်ရလိမ့်မယ်ပြီးရင်ခမားကနောက်တစ်ယောက်ကိုကြိုက်မယ်အဲ့လိုနဲ့စင်ပွားဖြစ်သွားပြီးနောက်ဆုံးခမားမိသားစုပါပါလာလိမ့်မယ်လို့ဘက်စကီကပန်ဒါကိုရှင်းပြလိုက်ပါတယ်ခမားလှုပ်လိုက်တဲ့အမှားကြောင့်ကျွန်တော်တို့အကုန်လုံးတရိတ်ဆန်တွေဖြစ်ကုန်ပါလို့ထပ်မံရှင်းပြလိုက်တာကြောင့်ပန်ဒါလည်းသဘောပေါက်သွားခဲ့ပြီးဘသူမှမပြောဖို့ဆုံးဖြတ်လိုက်ပါတယ်ပန်ဒါလည်းဘက်စကီတို့နဲ့တဖွဲ့တည်းဖြစ်သွားခဲ့ပြီးခမားကိုကူတာဖို့အတွက်ကျွန်တော်စေးစရာအိုကြာကိုရအောင်ရှာမယ်လို့ပန်ဒါကပြောလိုက်ပါတယ်တရိတ်ဆန်ကလူတွေကိုကြိုက်နေတာကြောင့်ကောလာဟာလာမဖြန့်ကြဘူးနဲ့ညဘက်တောတွေထဲကိုမသွားဘူးရဲရရှိများကတားမြစ်နေကြပြီးနေကြီးရဲ့သေဆုံးမှု CCTV မှတ်တမ်းဟာလည်းလူတိုင်းရဲ့ဖုန်းထဲကိုပြန့်သွားခဲ့ပါတယ်ရဲမှုတံပိုးကအနံ့ခံခွေးမျိုးတွေလိုအပ်ကြောင်းအထက်အရာရှိတွေစီကိုဖုံးဆက်လှမ်းပြောင်းနေခဲ့ပြီးအနံ့ခံခွေးများနဲ့ဝင်းပလွေကိုလိုက်လံရှာဖွေခဲ့ပေမဲ့ဘက်စကီကအနံ့ခံခွေးများကို၆လွှတ်လိုက်တာကြောင့်ခွေးများလည်းလှည့်ပြီးပြန်လာခဲ့ကြရပါတယ်ရဲမှုတံပိုးကအနံ့ခံခွေးတွေနဲ့အလုံးမဖြစ်တော့မုတ်ဆိုးတွေကိုခေါ်ပြီးဝင်းပလွေကိုဆက်လက်ရှာဖွေခဲ့ကြပါတယ်။တစ်ဖက်မှာလည်းဘက်စကီကဝင်းပလွေတွေရဲ့အပြုတ်မှုတိုင်းပြုတ်လုလို့နေခဲ့ပါတယ်။ဘက်စကီကိုကြည့်ပြီးစိတ်မချမ်းမသာဖြစ်နေတဲ့ JD နဲ့ဂျိုမင်တို့ကအင်တာနက်ကနေဘက်စကီလွတ်မြောက်ဖို့နီးလန်းတွေကိုရှာဖွေနေခဲ့ကြပါမယ်။အဲ့နီးလန်းတွေကအလုံးမဖြစ်ခဲ့ပါဘူး။လာပြင်းနေညာအရောက်မှာတော့ဘက်စကီတို့၃ယောက်ဟာလူသူမနီးတဲ့တောအုပ်ထဲကဂိုဒေါင်တစ်ခုစီကိုအရောက်သွားနေခဲ့တာကိုတန်တရားဝင်နေတဲ့ရဲမှုကအနောက်ကနေနောက်ရောက်ခံပြီးလိုက်ကြည့်နေခဲ့တာကိုဘက်စကီတို့၃ယောက်မသိခဲ့ကြပါဘူး။ကိုယ်တော်ရောက်မှာတော့ဘက်စကီကို JD နဲ့ဂျိုမင်တို့ကတိုင်မှာတန်ချိုးနဲ့တုပ်ဖို့လို့အပြင်ကနေတကားကိုရဲမှုကပိတ်လိုက်ပါတော့တယ်။မင်းတို့ဘာလုပ်နေတာလဲလို့ရဲမှုကမေးလိုက်တော့ဘက်စကီကစကားကိုရှောက်ပြောနေခဲ့ပေမဲ့တန်တရားရှိနေတဲ့ရဲမှုကမယုံကြည်ခဲ့ပါဘူး။ဘက်စကီတို့ကသူတို့ကိုတကားဖွင့်ပေးဖို့တောင်းပန်ခဲ့ကြပေမဲ့ရဲမှုကမဖွင့်ပေးဘဲမင်းကိုငါကတန်တရားဝင်နေခဲ့တာပဲ။ဒီတကားတတ်သိရအောင်ယူမယ်လို့ပြောပြီးဖုန်းနဲ့ဗီဒီယိုရိုက်လို့နေခဲ့ပါတယ်။မကြခင်လာပြည့်တဲ့အချိန်မှာတော့ဘက်စကီတရားဟမ်ဆောင်းနိုင်မယ်တမန်ဝင်ပလီပုံစံကိုတဖြည်းဖြည်းနဲ့ကူးပြောင်းနေခဲ့တော့ JD နဲ့ဂျိုမင်ကသူကျွန်တော်တို့ကိုကြိုက်တော့မယ်တကားဖွင့်ပေးဖို့ရဲမှုကိုတောင်းပန်ခဲ့ပေးမယ်ရဲမှုကမဖွင့်ပေးဘဲဗီဒီယိုကိုသာစိုက်ရိုက်နေခဲ့ပါတယ်ဘက်စကီတယောက်တမန်ဝင်ပလီဖြစ်ပြောင်းလဲသွားခဲ့ပါပြီလူစိတ်ပြောင်းနေတဲ့တမန်ဝင်ပလီက JD နဲ့ဂျိုမင်ကိုတတ်ဖို့အလုပ်မှာအပြင်ကရဲမှုရဲ့အော်တန်ကြောင့်မအောင်မြင်ခဲ့ပါဘူးတကယ်တော့ရဲမှုကိုအပြင်မှာရှိနေတဲ့တမန်ဝင်ပလီနောက်တစ်ကောင်ကကြိုက်တက်လိုက်ခြင်းပဲဖြစ်ပါတယ်အပြင်ကတမန်ဝင်ပလီကတကားကိုဖွင့်ပေးလိုက်တော့တမန်ဝင်ပလေဖြစ်ပုံစံပြောင်းနေတဲ့ဘက်စကီတယောက်နောက်ကနေလိုက်ပါသွားခဲ့ပါတယ်ဝင်ပလေတွေထွက်သွားချိန်မှာ JD နဲ့ဂျိုမင်လဲကြောက်ကြောက်နဲ့ဂိုးရောင်တွေကထွက်လာပြီးတိတ်ဆုံးနေတဲ့ရဲမှုရဲ့ဖုံးကိုယူကထွက်ခွာလာခဲ့ကြပါတယ်မနက်ခင်းတခုမှာတော့အဝိပလာနဲ့တောအုပ်ထဲကဘက်စကီတယောက်ပြေးပြီးအိမ်ကိုပြန်လာခဲ့ပါတယ်ဘက်စကီတယောက်အိမ်ပြန်ရောက်တော့စိတ်ဆိုးကအိမ်ကနေထွက်သွားဖို့ပြင်ဆင်နေတဲ့ဂျိုမင်ကိုတွေ့ပြီးအကြောင်းစုံကိုမေးလိုက်တော့မင်းမင်းညကငါ့ကိုစားတော့မလို့လေလို့စိတ်ဆိုးဆိုးနဲ့ဘက်စကီကိုပြောလိုက်တော့တရိတ်ဆန်ကဘာမှနားမလည်ဘူးလေလို့ဘက်စကီကပြန်ပြောလိုက်ပြီးငါကိုယ်ထဲမှာဒါမျိုးရှိတာမင်းသိရသားနဲ့လို့ပြောလိုက်ပါတယ်ဟုတ်တယ်ငါသိတယ်မင်းကိုယ်ထဲမှာလည်းမကဘူးသူ့ကိုယ်ထဲမှာလည်းရှိတယ်သတောင်းစား JD ကဘာမှမဟုတ်တဲ့အသေးမွားကိစ္စကစားငါ့ကိုခွဲခြားဆက်ဆံတယ်သူပြောတာကိုမင်းလည်းလိုက်ရည်နေတာပဲငါစိတ်မကောင်းဖြစ်တာပေါ့အရှင်ကလေးကပြောနေတာငါ့ကိုကွန်ဖူးအကွက်ပြဆိုပြီးခဏခဏပြောနေတာငါကဘာကွန်ဖူးမှမတတ်ဘူးလေမင်းတို့ကအရှင်းမြောက်ပိုင်းတစ်ခုလုံးကိုရှောင်းလင်းချောင်းလို့သတ်မှတ်ထားတာပဲငါတို့နိုင်ငံမှာငါတို့နေတာလေဘာလို့တရုတ်တွေလို့ပြောနေတာလဲအစဲခံလိုက်ရတယ်လို့ခံစားရတယ်လို့ဂျိုမင်ကသူ့ရဲ့ခံစားချက်ကိုရင်ဖွင့်ပြောဆိုပြီးအိမ်ထဲကနေထွက်သွားခဲ့ပါတယ် JD လည်းဂျိုမင်ရဲ့အနောက်ကပြေးလိုက်ပြီးငါတောင်းပန်ပါတယ်ငါကိုလူတွေကအမျိုးမျိုးခေါ်ကြတယ်အယူငတုံးချက်မပြည့်ပြီးတော့လူတွေကငါကိုအနိုင်ကျင့်ကြတယ်အခုမင်းပြောတာတွေနားထောင်ပြီးအရေးကြီးဆုံးကငါမှာအရင်းနှီးဆုံးတငယ်ချင်းနှစ်ယောက်ရှိတယ်အဲ့ဒါကမင်းတို့နှစ်ယောက်ပဲအခုချိန်မှာဘက်စကီကငါတို့ကိုလိုအပ်နေတယ်လို့ငိုပြီးဂျိုမင်ကိုပြောလိုက်ကမချိနဲ့လဲငါကိုရိုက်ကွာလို့ဂျိုမင်ကိုပြောကချော့နေခဲ့ပါတယ်ဟုတ်တယ်မင်းသူ့ကိုရိုက်လိုက်လို့ဘက်စကီကရောက်လာပြီးအပါတရပြောကငါကိုလည်းရိုက်ပါလို့ဂျိုမင်ကိုတောင်းပန်ပြီးပြောလိုက်တော့ဂျိုမင်လည်းစိတ်ပြေသွားခဲ့ပါတယ်ဒီမှာမင်းတို့နှစ်ယောက်ထဲကတယောက်ယောက်ကိုစားရမယ်ဆိုရင်ငါကမင်းကိုစားမှာဘာလို့လဲဆိုတော့တရိတ်ဆန်တွေကအမိုက်တွေကိုမစားဘူးလေလို့ဘက်စကီကအရှုံးဖောက်လိုက်တော့
ဒါဆိုပါလေငါကအမှိုက်လာလို့ JD ကပြောပြီးသူတို့သုံးယောက်စလုံးရီမောနေချိန်မှာပန်ဒါရောက်လာပြီးစီးစရာအိုးကြကိုရှာတွေ့ပြီဖြစ်ကြောင်းပြောလိုက်ပါတယ်စီးစရာအိုးကြပြောတဲ့စကားကိုသူတို့သုံးယောက်လုံးနားမလည်ခဲ့ပါဘူးဒါကြောင့်ပန်ဒါကစကားပြန်လုပ်ပေးခဲ့ပါတယ်လူသားတွေနဲ့တောအုပ်ကနှစ်ပေါင်းများစွာကလေးကအထူးကိရိစာချုပ်ကိုမျှဝေထားကြတယ်အချင်းချင်းအန်နီယံမပေးဘူးဆိုတဲ့ကိရိပေါ့ဒါပေမဲ့အဲ့ကိရိကိုလူသားတွေကချိုးပေါက်ပြီးတောအုပ်ကိုဖျက်ဆီးဖို့ကြံတော့သူတို့တွေကိုဗိုင်းရပ်စ်ကူးကုန်တာပေါ့တောအုပ်ကတော့အမြဲတမ်းလူတွေရဲ့ရင်ထဲမှာတစိတ်ပိုင်းရှိနေဦးမှာပါပဲအဲ့ဒီအစိတ်ပိုင်းကိုဗိုင်းရပ်စ်ကဖွင့်ထုတ်လိုက်တာပဲအဲ့ဒါကတော့အရှက်တရားကင်းမဲ့စေပြီးတရိစံတကောင်ဖြစ်လာစေတာပဲအဲ့ဒီဗိုင်းရပ်စ်ကတော့တောအုပ်ရဲ့ဘီးရင်ပဲအခြားအရာတွေကိုကူးစက်ပြီးသူ့အတွက်တက်သားတွေဖြစ်လာစေတယ်အဲ့လိုအချိန်ကြာလာတဲ့အခါတက်သားတွေတဲကတယောက်ကိုတော့စောင်းရှောက်သူအစ်အနေနဲ့ရွေးချယ်တယ်လို့ပြောပြခဲ့ပါတယ်။ကူးဆက်ခံရတဲ့သူကတာမန်လူဖြစ်အောင်ဘလို့ပြန်လုပ်လို့ရမလဲလို့ဘက်စကီကမေးလိုက်ပါတယ်။လာကွယ်ညမှာဝင်းပလွေကသူ့သားကောင်ကိုကိုက်လိုက်တဲ့နေရာကိုပြန်လာတတ်တယ်။အဲ့ဒီသားကောင်ကိုကိုက်ထားတဲ့နေရာကိုပဲထပ်ကိုက်ခံရရင်သူကတာမန်လူပြန်ဖြစ်သွားနိုင်တယ်လို့စေးစရာအိုဂျာရဲ့အဖေကိုဘန်ဒါကစကားပြန်လုပ်ပေးပြီးရှင်းပြလိုက်တော့ဘက်စကီတို့၃ယောက်လည်းအံ့ဩသွားခဲ့ပါတယ်။စေးစရာအိုဂျာပြောလိုက်တဲ့စကားကိုအန်ဒီကတယောက်သိရှိသွားခဲ့ပြီးငင်းဆန်ခဲ့ပေမဲ့ရုပ်ရှင်တွေတဲကလို့ပေါ့ခေါင်းထီးတဲ့သူကိုခေါင်းပြန်ရိုက်လိုက်ရင်ပြန်ကောင်းသွားတာပဲအခုလဲအဲ့လိုပဲပေါ့လို့ JD ကပြောလိုက်တော့အန်နီကာကလက်မခံခဲ့ပါဘူးဟုတ်ပါပြီ CRO ကမှန်နေပဲထားပါအောင်အဲ့တရိစံကအဲ့ကိုထတ်လာမယ်လို့အာမခံချက်ရှိလားသူ့ဖင်ကိုပဲကြိုက်မယ်လို့အာမခံလာလို့အန်နီကာကပြောလိုက်တော့အာမခံတော့မရှိဘူးပေါ့ဒါပေမဲ့ငါကဒီလိုပဲသွားရမှာလားငါခံစားချက်ကအရေးမကြီးတော့ဘူးလားလူတွေကိုပဲစားနေရတော့မှာလားငါဒါတွေကိုမလိုချင်ဘူးဒီကျိန်စာကလွတ်မြောက်ချင်တယ်လို့စိတ်ဆူဆူနဲ့ဘက်စကီကအန်နီကာကိုပြောလိုက်ပါတယ်ငါကိုကူညီမလားလို့ဘက်စကီကအန်နီကာကိုမေးလိုက်တော့ချစ်ရသူကိုမဆုံးရှုံးချင်တဲ့အချိန်နဲ့ဘက်စကီကိုကြည့်နေခဲ့ပါတယ်ဟုတ်ပါတယ်အန်နီကာရဲ့ရှင်တွေကိုဘက်စကီကနေရာဝင်ယူထားခဲ့ပါပြီသူတို့အားလုံးဘက်စကီအတွက်အကာအကွယ်ကိုပြင်ဆင်ပေးနေအတွေ့ပေါင်းဆောင်ဝင်နေတယ်ဘက်စကီကိုဘာတွေတွင်းနေတာလဲလို့အန်နီကာကမေးလိုက်ပါတယ်ဘာလို့ငါကိုမှရွေးပြီးဗိုင်းရပ်စ်ကူးစက်ခံနေရတာလဲလို့ဘက်စကီကပြောလိုက်တော့ရှင်ကတောအုပ်ကိုဖျက်ဆီးချင်နေတာပဲလေအဲ့တော့ဝင်းပလွေကရှင်ကိုတတ်ချင်ပေမဲ့ရှင်ကမတော်တဆလွတ်သွားတယ်ဒါမှမဟုတ်တောအုပ်ကိုဖျက်ဆီးမဲ့ဖျက်ဆီးရေးသမားကိုကာကွယ်သူဖြစ်ပြောင်းလိုက်တာလဲဖြစ်မှာပေါ့လို့အန်နီကာကပြောလိုက်ပါတယ်ရှင်ကိုတိတ်လာတဲ့ရှုခင်းတွေလိုက်မပြရသေးလို့အခုသွားကြမယ်လို့ပြောဆိုကဘက်စကီကိုခေါ်သွားခဲ့ပါတယ်တိတ်လာတဲ့ရှုခင်းကိုကြည့်ပြီးချိန်မှာတော့တရိစံဖြစ်ပြောင်းပြီးဒီနေရာမှာအပီးနေကျင်တော့တယ်လို့ဘက်စကီကအန်နီကာကိုပြောလိုက်ပါတယ်ဒါဆိုနေပေါ့လို့အန်နီကာကပြောခဲ့ပေမဲ့မရဘူးငါပြန်သွားရအောင်မယ်ဒီဗိုင်းရပ်စ်ကိုဖယ်ပြီးရင်ငါပြန်သွားရမယ်လို့ဘက်စကီကပြောလိုက်တော့အန်နီကာတယောက်မျက်နှာပြတ်သွားခဲ့ပါတယ်တိတ်လာတဲ့ရှုခင်းကိုကြည့်ရင်ဘက်စကီရဲ့ရင်ထဲမှာအန်နီကာကိုချစ်တဲ့စိတ်ကဝင်ရောက်လာတယ်လို့ခံစားသွားခဲ့ရပါတယ်လာကွယ်ညားကိုရောက်တော့ငါအသက်ရှင်ခဲ့မယ်ဆိုရင်ဆေးကမ်းမှာပြန်တွေ့ကြမယ်လို့ဘက်စကီကအန်နီကာကိုနှုတ်ဆက်ပြီးဘက်စကီတို့တုံယောက်ထွက်သွားခဲ့ကြပါတယ်တစ်ဖက်မှာလည်းရဲမှုတံပိုးကမုတ်ဆိုးတွေကိုဘဲအခြေအနေရောက်ရောက်အဲ့တရိတ်ဆန်ကိုအမိဖမ်းရမယ်အရေးကြီးဆုံးကမင်းတို့တွေတေလောက်တဲ့အခြေအနေမဟုတ်ရင်အဲ့ကောင်ကိုအရှင်ဖမ်းရမယ်လို့မုတ်ဆိုးတွေကိုမှားချလို့နေခဲ့ပြီးအားချုံမှန်တယ်ဝင်းပလွေကိုဖမ်းဖို့မုတ်ဆိုးတွေကထွက်သွားခဲ့ပါတယ်မုတ်ဆိုးတွေကိုမြင်လိုက်ရတဲ့ပန်ဒါကဘက်စကီတို့ကိုဖုံးဆက်အကြောင်းကြားဖို့လုပ်ခဲ့ပေမယ့်ဖုံးလိုက်မမိတာကြောင့်အဆက်အသွယ်မရခဲ့ပါဘူးညဘက်ဘက်စကီအကိုက်ခံရတဲ့နေရာကိုရောက်တော့သူတို့၃ယောက်ဟာအရာအားလုံးကိုကြိုတင်ပြင်ဆင်နေခဲ့ကြပါတယ်ဘက်စကီကိုကိုက်ဖို့အတွက်ဝင်းပလွေကရောက်ရှိလာခဲ့ပြီးကိုက်ဖို့ပြင်ဆင်နေချိန်မှာမုတ်ဆိုးတွေရဲ့တနက်ကြီးစံထိသွားခဲ့ပြီးနေရာကနေရှောင်းတိန်ထွက်ပြေးသွားခဲ့ပါတယ်ဘက်စကီတရားသူ့ကြံစီလွှဲသွားခဲ့ပေမယ့်အကိုက်ခံရဖို့ရေဒိုးရေးဆိုတဲ့အတိုင်းတမန်ဝင်ပလီနောက်ကိုဝင်ပလီတကောင်လိုခုံပေါက်ပြီးပြေးလိုက်သွားခဲ့ပါတယ်တမန်ဝင်ပလီရှိတဲ့ကူကိုဘက်စကီတယောက်ရောက်ရှိသွားချိန်မှာတော့ထင်မှန်မထားရတော့အန်အော်တကြီးဖြစ်သွားခဲ့ရပါတယ်ဟုတ်ပါတယ်ဘက်စကီအန်အော်တာမမပါဘူးဘာလို့လဲဆိုတော့သူ့ကိုကြိုက်ခဲ့တဲ့တမန်ဝင်ပလီကသူ့တီထားခဲ့တဲ့ဆရာဝင်မလေးအန်နီကာဖြစ်နေလို့ပါပဲရှင်ကိုတတ်ချင်ခဲ့ပေမဲ့ရှင်ကလွတ်သွားတယ်လေလို့အန်နီကာကပြောလိုက်တော့ငါမင်းကိုဘာလုပ်ခဲ့လို့လဲဘာလို့ငါကိုဒီလိုလုပ်ရတာလဲလို့ဘက်စကီကဒေါသနဲ့မိလိုက်ပါတယ်တောအုပ်ကရှင်ကြောင့်ပျက်စီးတော့မယ်လေအဲ့လိုအဖြစ်မျိုးခွင့်မပြုနိုင်ဘူးဒီတောအုပ်ကိုကာကွယ်လာတာနှစ်ပေါင်းတရာရှိပြီလို့ပြောလိုက်ပါတယ်ဟုတ်ပါတယ်အန်နီကာဟာတချိန်ကတမန်ဝင်ပလီရဲ့ကိုက်တက်ချင်းကိုခံလိုက်ရတယ်မုတ်ဆိုးတူရဲ့သမီးဖြစ်နေခဲ့ပါတယ်ကျမရှင်ကိုတတ်ချင်တတ်လို့ရတယ်အချောင်းပြချက်တချို့ကြောင့်ရှင်ပြောင်းလဲသွားပြီလို့ကျမထင်ခဲ့မိတယ်တနေရာထဲမှာကျမအကြကြီးမနေနိုင်ဘူးအဲ့ဒါကြောင့်ကျမကိုသာရှင်ကိုဒီမှာထားခဲ့ပြီတခြားနေရာကိုထွက်သွားမယ်လို့တွေးခဲ့တယ်ဒါပေမဲ့ကျမမှားသွားတယ်လို့အန်နီကာကရင်နာနာနဲ့ပြောလိုက်ပါတယ်ဘာလို့စောစောကမပြောတာလဲလို့ဘက်စကီကမေးလိုက်တော့ပြောချင်ခဲ့တာဒါပေမဲ့ရှင်ကအစင်သိမဖြစ်သေးဘူးလေလို့အန်နီကာကပြောလိုက်ပါတယ်ရှင်ကချိန်စာလို့တွေးနေတဲ့အတွေ့အကြုံကျမအတွက်အခွင့်အရေးပဲရှင်ကလူသားတယောက်အနေနဲ့ပဲထိုက်တယ်နဲ့တတိယဆန်ဖြစ်ဖို့မထိုက်တယ်ဘူးဒီချိန်စာကလွတ်ချင်တယ်မလားလာကျမကြိုက်ပေးမယ်လို့စိတ်ဆိုးဆိုးနဲ့အန်နီကာကပြောနေချိန်မှာ GD တို့ရောက်လာလို့အန်နီကာတယောက်နေရာကနေထွက်သွားခဲ့ပါတယ်တမန်ဝင်ပလီဖြစ်ပြောင်းကအန်နီကာတယောက်အပြင်ကိုရောက်ရှိချိန်မှာမုတ်ဆိုးတွေရဲ့လက်ချက်မိသွားခဲ့ပြီးဖမ်းဆီးခြင်းကိုခံလိုက်ရပါတယ် GD တို့ကိုဘက်စကီတယောက်အကြောင်းဆုံးပြောလိုက်တော့သူတို့အားလုံးလည်းအံ့အားသင့်သွားခဲ့ကြပါတယ်အန်နီကာကိုကယ်ရမယ်လို့ဘက်စကီကပြောလိုက်တော့ဘလို့ကယ်မှာလဲ
သူတို့ကလူများကြီးပဲလို့ချိုမင်ကပြောလိုက်ပါတယ်သူ့ကိုကယ်ဖို့ဆိုရင်ဘတ်စကီကဝင်းပလီပြောင်းမှရမယ်လို့ပန်ဒါကပြောလိုက်ပါတယ်ပန်ဒါရဲ့စကားကို JD နဲ့ချိုမင်ကလည်းထောက်ခံခဲ့တာကြောင့်ဘတ်စကီလည်းတမန်ဝင်ပြီပုံစံကိုပြောင်းဖို့စူးစမ်းနေခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး JD တို့ကလည်းဘတ်စကီဒေါသထွက်ရင်ပုံစံပြောင်းမလားဆိုတဲ့အတွင်းနဲ့ဘတ်စကီကိုစိတ်ဆိုးဒေါသထွက်အောင်စူးစမ်းခဲ့ကြပေမဲ့မအောင်မြင်ခဲ့ပါဘူးဆရာဦးချာပြောတာမှတ်မိလားမင်းရင်ထဲကတနေရာမှာဒီတော်အုပ်ကရှိနေတယ်အဲ့ဒါကိုဖွင့်ထုတ်လိုက်မင်းရဲ့မွေးရပါဗီဇာကိုလှုံနှိုးလိုက်မင်းနဲ့တော်အုပ်ကအတူတူပဲဆိုတာခန်းစားလိုက်လို့ပြောလိုက်ပြီပန်ဒါကဘတ်စကီရဲ့စိတ်အာရုံကိုတော်အုပ်ထဲမှာနှင့်မြှုပ်ဖို့တတိပေးလိုက်ပါတယ်ပန်ဒါရဲ့စကားကအောင်းမြင်သွားခဲ့ပါတယ်ဘတ်စကီရဲ့စိတ်အာရုံကတော်အုပ်နဲ့တထက်ထဲကြားလို့သွားခဲ့ပါပြီတစ်ချိန်တည်းမှာပဲဘတ်စကီကတမန်ဝင်ပလေပုံစံကိုပြောင်းလဲလို့သွားခဲ့ပါတယ်မုတ်ဆိုးတွေကအန်နီကာကိုဖမ်းဆီးပြီးမီးရှို့တက်ဖို့အလုပ်မှာဘတ်စကီရောက်ရှိလာပြီးကဲတင်ဖို့ကြိုးစားခဲ့ပေမဲ့မုတ်ဆိုးတွေနဲ့တိုက်ခိုက်ရင်ဘတ်စကီရဲ့လက်တွေကတက်လုံးကြားတဲ့ကိုညက်လို့သွားခဲ့တာကြောင့်မုတ်ဆိုးတယောက်ကဘတ်စကီကိုတတ်ဖို့အလုပ်မှာဆရာအိုဂျာရောက်လာပြီးလှောင်ကြိုင်ထဲမှာဖမ်းဆီးထားတဲ့တမန်ဝင်ပလေဖြစ်လဲအန်နီကာကိုလှုပ်ပေးလိုက်တော့ဘတ်စကီကိုတတ်ဖို့လုပ်နေတဲ့မုတ်ဆိုးကိုတိုက်ခိုက်ရင်ဓာတ်ဒဏ်ရာတစ်ခုရရှိသွားခဲ့ပါတယ်ဘတ်စကီကတော့လက်ညက်နေတဲ့နေရာကလွတ်သွားပြီးမုတ်ဆိုးကိုအပီးတိုင်တိုက်ခိုက်နိုင်ခဲ့ပါတယ်ဘတ်စကီနဲ့အန်နီကာကခြံရှိနေတဲ့မုတ်ဆိုးတွေကိုထပ်မံတိုက်ခိုက်ဖို့အလုပ်မှာတော့ဆရာအိုဂျာကတောင်းပန်ခဲ့ပါတယ်ဆရာအိုဂျာရဲ့တောင်းပန်မှုကြောင့်ဘတ်စကီနဲ့အန်နီကာတို့ကမုတ်ဆိုးတွေကိုလှုပ်ပေးလိုက်ပြီးတိုက်လာတဲ့ရှုခင်းရှိတဲ့နေရာကိုဘတ်စကီတို့ထွက်သွားခဲ့ကြပါတယ်။ဒံယာအကြီးကျယ်ရာကတေလူမျိုးပါဖြစ်နေတဲ့အန်နီကာတယောက်တိုက်လာတဲ့ရှုခင်းကိုရောက်မှတော့ဘတ်စကီကိုမျက်ရည်တွေနဲ့နှုတ်ဆက်ပြီးတောင်အောက်ကိုပြုတ်ကျကသိဆုံးသွားခဲ့ပါတော့တယ်။ဘတ်စကီတယောက်တမန်ဝင်ပလေဖြစ်နေရင်ထဲမှာစွန့်နေပြီးငိုကြိုးကတောင်ဆောင်ကနေဥနေခဲ့ပါတော့တယ်။တဘာဝတရားကိုတန်ဖိုးထားထွက်သွားတဲ့ဘတ်စကီဟာ project ကိုဆက်လက်လှုပ်ဆောင်နေခဲ့ပေမဲ့တစ်တော့ကိုမပြည့်စည်အောင်ကာကွယ်ပြီးတောဆက်ကနေပဲလမ်းဖောက်က project ကိုဆက်လက်လှုပ်ဆောင်ခဲ့ပါတယ်။ဘတ်စကီတယောက်မြို့ကိုပြန်ရောက်ပေမဲ့ဘတ်စကီရဲ့ပုံစံကိုဖုံးကွယ်ဖို့အတွက်အရင်အတွင်းဆုံးအခန်းတစ်ခုထဲမှာတမန်ဝင်ပလေဖြစ်ပြောင်းလဲဖို့ပြင်ဆင်နေချိန်မှာ GD ရဲ့တကယ်ချင်းတစ်ယောက်ကရောက်ရှိလာခဲ့တာကြောင့်စိတ်ရိုင်းဝင်နေတဲ့တမန်ဝင်ပလေကိုတွေးရှိသွားချိန်မှာတော့ဘာတွေဆက်ဖြစ်မလဲဆိုတာပိဋကတ်ကြီးပဲတွေးလိုက်ကြပါတော့လို့ပြောဆိုရင်ရင်ခုန်စိတ်လှုပ်ရှားစရာကောင်းတယ်ဗီဒီယာဆိုတဲ့ဇာတ်ကားလေးတင်ဆက်နေမှုကိုအဆုံးသတ်ခွင့်ပြုပါနော်နောက်ရက်တွေမှာလည်းဒီလိုဇာတ်ကားကောင်းတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်ဇာတ်ကားလေးကိုချိန်မေးကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်